ုံးမင်္ဂလာပါကျွန်တော်တုတ္တဆန်ပါဒီနေ့တော့မင်္ဂလီတီတန့်အသုံးပြုရမယ့်ဂမ်ဘီရအစီရင်တစ်ခုအကြောင်းကိုပြောပြပေးပါမယ်အမှန်တော့ဒီအစီရင်အကြောင်းကိုကျွန်တော်2018လောက်ကဖို့တစ်ခုအနေနဲ့ကျွန်တော်တင်ပေးခဲ့ပူပါတယ်အဲ့ဒီအချိန်ကဖတ်ပူးကြတဲ့လူတချို့တောင်မှဒီအစီရင်ကိုမှတ်မိခြင်းမှမှတ်မိပါလိမ့်မယ်ဒီ channel မှာကတော့အဲ့ဒီအစီရင်အကြောင်းကြားပူးခြင်းမှကြားပူးကြမှာပါဒီနေ့ကျွန်တော်ပြောပြမယ့်အစီရင်ဟာမင်္ဂလီတီတန့်ဆိုတော့ကျွန်တော် channel ထဲကယောက်ျားလေးတွေကကျွန်တော်တို့အတွက်ဘာလို့မပြောတာလဲဆိုပြီးတော့ပြောလာကြအောင်မယ်လို့ထင်ပါတယ်။ယောက်ျားလေးတွေအတွက်ကတော့နီးလန်းများစွာရှိပါတယ်။မြန်မာတွေရေးကြတဲ့ပိယသိတိကျမ်းတွေကိုဖတ်ကြည့်တဲ့အခါမိန်းကလေးတွေအတွက်ဆိုတာထက်ယောက်ျားလေးတွေအတွက်တွေကများနေတာကိုတွေ့ရပါတယ်။ဒီတော့ကျွန်တော်မိန်းကလေးအတွက်တိကျနီးလန်းတွေကိုရှားဖွေထားရပါတယ်။ဒီလိုရှားဖွေကြည့်တဲ့အခါမှာမြန်မာနီးလန်းတွေထက်အနောက်တိုင်းနီးလန်းတွေမှာပို့ပြီးတော့အတွေ့များတာကိုမြင်မိပါတယ်။ဒီတော့ဦးစားပေးအနေနဲ့မိန်းကလေးတွေကိုပြောပြပေးလိုက်တာဖြစ်ပါတယ်။ယောက်ျားလေးတွေအတွက်ကတော့နောက်ဗီဒီယိုတွေမှာကျွန်တော်တင်ပေးပါမယ်။ခုအစီရင်အတွက်မိန်းကလေးတိုင်းအသုံးပြုနိုင်ပါတယ်။တခြားသူတွေနဲ့တော့လက်တွေ့မဆန်းသက်ခဲ့ဘူးတဲ့အတွက်ကျွန်တော်မပြောတတ်ပါဘူး။ဒါကြောင့်စိတ်ဝင်စားလို့ယောက်ျားလေးတွေကလည်းလိုက်လုပ်ချင်တယ်ဆိုရင်တော့သဘောပါလို့ပဲကျွန်တော်အကြံပြုပါတယ်။ဒီအစီအမအဓိကပါဝင်တဲ့ပစ္စည်းစီရင်ကိုကျွန်တော်အရင်ဆုံးပြောပြပေးပါမယ်။ဒါမှမိမိအတွက်လွယ်ကူမှုရှိမရှိကြိုတင်စဉ်းစားထားနိုင်မှာဖြစ်ပါတယ်။မိမိအတွက်ရှာရပွေရခက်ခဲနိုင်တယ်ဆိုရင်တော့ဒီဗီဒီယိုကိုပင်ပန်းခံပြီးတော့ဆုံးထိကြည့်မိပါနဲ့တော့ဒီလိုမဟုတ်ဘဲနဲ့မိမိအတွက်လွယ်မယ်လို့အထင်ရှိရင်တော့ဆုံးအောင်ဆက်ပြီးတော့ကြည့်ပေးပါနံပါတ်1အနေနဲ့ရှာထားမယ့်ပစ္စည်းကမြင်းကြောင်းမပါတဲ့စာရွက်ဖြူတရွက်ဖြစ်ပါတယ်စာရွက်ကတော့ A4 စာရွက်တရွက်ဆိုရင်ပဲလုံလောက်ပါပြီနံပါတ်2အနေနဲ့အနီရောင်ဆော့ပန်တစ်ချောင်းရှာထားရပါမယ်ဆော့ပန်အနီပါဆိုမှတခြားအောင်မရဘူးလားလို့မမေးကြနဲ့ပေါ့နံပါတ်3အနေနဲ့ကတော့စာရိုက်တိတ်ဖြစ်ပါတယ်စာရိုက်ဆိုတဲ့နေရာမှာအမျိုးအစားအမျိုးမျိုးရှိနိုင်ပါတယ်မူလအစီရင်ထဲမှာကလည်းထူးထူးခြားခြားစကားမဆိုထားပေမဲ့ကျွန်တော်အယူဆကတော့အခြေရေးအတွက်စီရင်ရမှာဖြစ်လို့အလှပအနှုတ်ရဆန်ဆန်လေးတွေနဲ့တစားစင်ထားတဲ့စာရိုက်မျိုးဖြစ်နေပိုကောင်းမယ်လို့ထင်ပါတယ်ဒါပေမဲ့မိတ်ဆွေတို့ကြိုက်ရဖို့တော့ပါဒီနေရာမှာကိုယ့်ဘာသာကိုစာရိုက်ခောက်တတ်တယ်ဆိုပြီးတော့စာရိုက်မဝယ်သုံးဘဲနဲ့လည်းမနေပါနဲ့စိုင်းကစာရိုက်ကိုတကူတကဝယ်ပြီးတော့သုံးပြအောင်သုံးပေးပါရှင်းပြရင်ကြားနေမှာဆိုလို့ကျွန်တော်မရှင်းပြတော့ပါဘူးနံပါတ်၄အနေနဲ့ကတော့ကိုအကြိုက်ဆုံးရင်မွေးဒပလင်းဖြစ်ပါတယ်ရင်မွေးကတော့အစ်စ်ဆိုရင်ပို့ပြီးတော့ကောင်းပါတယ်ဒါပေမဲ့ရှိပြီးသားနဲ့လည်းအသုံးပြုခြင်းနဲ့ဆိုရင်အသုံးပြုနိုင်ပါတယ်ဘာရနဲ့မဲ့ဖြစ်ဖြစ်အရေးမကြီးပါဘူးတချို့ယူဆမှာတော့အချီးအတွက်နှင်းစီရင်မွေးသုံးရမယ်လို့ဆိုထားပါတယ်ဒီနေရာမှာတော့အရေးမကြီးတဲ့အတွက်ကျွန်တော်အထူးမပြောတော့ပါဘူးနံပါတ်၅အနေနဲ့ကတော့အနီရောင်နှုတ်ခမ်းနီတစ်ခုဖြစ်ပါတယ်အယောင်ကိုအနီပဲသုံးမိပါတခြားအယောင်မရပါဘူးမရှိရင်လည်းဝယ်ထားပါဒီတစ်ချက်နဲ့တင်ယောက်ျားလေးတွေဒီအစီရင်ကိုမလုံနိုင်တော့ဘူးလို့ထင်ပါတယ်လုံနိုင်လို့လိုက်လုံမဲ့ဆိုရင်လည်းသဘောပါဗျာနံပါတ်6အနေနဲ့ကတော့အနီးဒါမှမဟုတ်ပန်းရောင်အစင်းရှိတဲ့ပန်းပွင့်ကနေချွေယူထားတဲ့ပွင့်ချက်လေးတွေလက်တဆုပ်စာလောက်ဖြစ်ပါတယ်ပန်းကိုတော့ခက်လွယ်လွယ်အကြံပေးရမယ်ဆိုရင်ပန်းရောင်နှင်းစီအနီးရောင်နှင်းစီစသလိုပန်းမျိုးတွေသုံးနိုင်ပါတယ်တခြားလည်းမမိနီးစက်ရအပန်းမျိုးတွေသုံးနိုင်ပါတယ်ပစ္စည်းကတော့ဒီ6မျိုးပါပဲဒီအစီရင်အတွက်ဒီပစ္စည်း6မျိုးရှာတာမခက်လောက်ဘူးဆိုရင်ဒီအစီအမိုင်းကိုဆက်ပြီးတော့နားထောင်နိုင်ပါပြီမဟုတ်ရင်တော့ဒီနေရာမှာတင်မယ်ဗီဒီယိုကိုရပ်ထားလိုက်ပါဆက်ပြီးနားထောင်နေရင်လည်းအချိန်ကုန်တာပဲဖတ်တင်ပါလိမ့်မယ်ကဲဒီတော့ကျွန်တော်တို့အစီအမိုင်းကိုတွားလိုက်ကြအောင်အစီအမိုင်းအရဒီအစီအင်ဟာတိကျမှုအနည်းငယ်လိုအပ်ပါတယ်အစီအင်ပြုတ်လုံးမဲ့ရက်အဖြစ်လာစမ်းပိုင်းလည်းဖြစ်ရမယ်မိမိမွေးနေလည်းဖြစ်ရမယ်လို့ဆိုထားပါတယ်မူလအဆိုမှာတော့လာစမ်းပိုင်းနဲ့မိမိမွေးရတိုက်ဆိုင်တာကိုဆိုလိုပါတယ်ဒီမှာတော့ကျွန်တော်ကမြန်မာဆန်ဆန်လေးပဲအကြံပြုလိုက်ပါတယ်ဥမာအဖြစ်မိတ်ဆွေဟာတနင်္ဂနွေသမီးဆိုရင်လာစမ်းရက်ထဲကတနင်္ဂနွေနဲ့တိုက်ဆိုင်တဲ့ရက်မှာဒီအစီရင်ကိုပြုလုပ်ပေးရမယ်လို့မှတ်ထားပေးပါအချိန်ကတော့ညအချိန်ဟာဒီအစီရင်အတွက်အကောင်းဆုံးပဲလို့နားလည်ထားပါညပဲရောက်ပြီဆိုရင်မြန်မာမိန်းကလေးအများစုလှုပ်တက်ကြတာကအိတ်ခန်းကြီးဖြစ်နေတဲ့အတွက်တနေ့တာအတွက်ပြင်ဆင်ထားတဲ့နှာခမ်းကြီးတွေမိတ်ကပ်တွေကိုပြန်ပြီးတော့ဖျက်ပစ်တတ်ကြတာပါပဲဒီအစီအရင်ရဲ့မူလအဆိုအရအဲ့ဓာရီဟာပြန်ဖြက်လို့မရပါဘူးအလှတော်မှာထပ်ပြီးတော့ပြင်ပေးရမယ်လို့ဆိုထားပါတယ်ဒါမှလည်းကျွန်တော်အနေနဲ့မြမမူနဲ့အနှဲငယ်ညီအောင်နည်းနည်းပြင်ဆင်ထားပါတယ်ညဘက်ရောက်နေပြီဆိုတော့အလှမပြင်ကျင်လဲနေပါအနည်းဆုံးတော့စောစောကကျွန်တော်တို့ရှာထားခဲ့တဲ့နှာခမ်းနေအနီရဲရဲလေးကိုထုတ်ပြီးတော့စိုးပြင်အောင်စိုးလိုက်ပါဒါကတော့မလုံးမဖြစ်လုပ်ပေးရမယ့်သဘောရှိနေပါတယ်ဒီလိုနှာခမ်းနေကိုစိုးပြီးပြီဆိုရင်တော့စာရွက်ဖြူပေါ်မှာဆော့ပန်အနီနဲ့မိမိဖြစ်ချင်တဲ့အခြေအနေပတ်သက်တဲ့အနာဂတ်စုတောင်းတွေမိမိတွေးဆောင်ခြင်းနဲ့ဖူးစာရှင်အကြောင်းတွေကိုခြာရေးလိုက်ပါရေးပြီးရင်စာရွက်ကိုခောက်လိုက်ပါဘယ်လိုပုံစံဖြစ်ဖြစ်ခောက်လို့ရပါတယ်
စာရိုက်တဲ့ထဲဖို့ခောက်နေတာဆိုတော့စာရိုက်တဲ့ထဲလို့ဝင်မဲ့အစဉ်ပြေပါပြီစာရွက်ခောက်ပြီးတာနဲ့စာရွက်ကိုရင်းမွှေးဆွတ်လိုက်ပါပြီးရင်စာရိုက်ထဲကိုထည့်လိုက်ပါပြီးတာနဲ့ပန်းပွင့်ချက်လေးတွေကိုမိမိတန်ရာလက်နဲ့ဆုပ်ကင်ပြီးတော့အနာကချစ်သူနဲ့ပျော်ရွှင်နေရတဲ့ပုံရိပ်တွေကိုစိတ်ကူးနဲ့အာရုံပြုပါတနည်းပြောရရင်တော့စိတ်ကူးရင်နေတဲ့သဘောဖြစ်ပါတယ်ဒီလိုအကျဉ်း
င်ကက်လို့ရတဲ့ကော်ရီဘာတွေပါလာနိုင်ပါတယ်။မပါခဲ့ရင်လည်းကိုဘသာကိုကော်တုတ်ပြီးတော့ပိတ်နိုင်ပါတယ်။တစ်စက်ထဲမှာပဲအဲ့ဒီပိတ်ထားတဲ့နေရာကိုမိမိနှက်ခမ်းလေးနဲ့ခက်ဖွားဖွားလေးနမ်းပေးလိုက်ပါ။ဒီအချက်ကိုတော့နှုတ်စိတ်ခတ်လိုက်တယ်လို့ဆိုပါတယ်။အနမ်းနဲ့တစိတ်ခတ်လိုက်တဲ့သဘောဖြစ်ပါတယ်။ရှေ့ကစားရည်တွေကိုပိတ်တဲ့အခါချိတ်ဆိုတဲ့အရာနဲ့ပိတ်ရတဲ့အတွက်ချိတ်ပိတ်တယ်ဆိုတဲ့စကားရှိပါတယ်။ခုလဲနှက်ခမ်းနေနဲ့အနန္တစိတ်ခန့်နေပေးလိုက်တဲ့သဘောလို့ယူဆနိုင်ပါတယ်။ဒီစာအိတ်ကိုမိမိအိတ်ခန်းထဲကအလုံးဂျုံဆုံးနေရာမှာတင်ထားပေးပါ။မိမိကိုယ်တိုင်လည်းဘယ်တော့မှပြန်ပြီးတော့မဖွင့်ကြည့်ပါနဲ့။ဘသူမှလည်းမဖွင့်ပါစေနဲ့။မထူးခြားမချင်းအိတ်ခန်းထဲမှာပဲထားပေးပါ။ဒီလိုအစင်းစင်းတွေပြုတ်လုံလာပြီးကမှဘာအကျိုးရှိမလဲလို့သိကျင်ကြပါလိမ့်မယ်။ဒီအစင်းရဲ့အကျိုးကျေးဇူးဟာမိန်းကလေးတွေအတွက်ချစ်သူကောင်းကိုအမြန်ဆုံးရရှိစေပါတယ်။ချစ်သူကောင်းဆိုတဲ့နေရာမှာမိမိနဲ့တကယ်ဖူးစာပါတဲ့ဖူးစာရှင်ချစ်သူမျိုးကိုဆိုလိုပါတယ်မိမိအတွက်အကျိုးမပေးတဲ့ချစ်သူမျိုးဆိုရင်တော့ဒီအစီရင်ကဖယ်ထုတ်ပစ်တတ်ပါတယ်အထူးသတိပြုပါဒီအချက်ကိုထည့်ပြောရတာကတခြားကြောင့်မဟုတ်ပါဘူးချစ်သူရှိပြီးသားမိန်းကလေးတွေအတွက်လိုက်ပြီးတော့လုံမိမယ်ဆိုရင်စင်ကျင်နိုင်အောင်လုပ်ဖြစ်ပါတယ်မလုပ်ပါနဲ့လို့ကျွန်တော်ပြောတာမဟုတ်ပါဘူးဒါပေမဲ့လုပ်တဲ့မလုပ်တဲ့မိဆွေတို့စဉ်းစားနိုင်အောင်ကျွန်တော်ကပြောပြပေးတာဖြစ်ပါတယ်ဒီအစီရင်နဲ့အသင့်တော်ဆုံးကတော့ချစ်သူမရှိသေးတဲ့မိန်းကလေးတွေဖြစ်တင်ပါတယ်ဒီတော့ကြံနေတဲ့ချစ်သူရှိပြီးသားမိန်းကလေးတွေနဲ့တခြားယောက်ျားလေးတွေအတွက်အကြံပေးချင်တာကတော့မိမိနဲ့မကိုက်ညီဘူးအထင်ရှိရင်တခြားအစီအစဉ်တွေကိုကျွန်တော်တင်ပေးထားတာရှိပါတယ်ပြောင်းသုံးကြပါလို့ပြောရင်းနဲ့ပဲခဏလောက်နားပါရစေဗျာကဲအားလုံးပဲအချစ်စစ်အချစ်မှန်နဲ့တွေ့ဆုံနိုင်ကြပါစေ